အခုလက်ရှိကတော့အိမ်မှာတော့ဟိုနိုင်ဆိုင်လေးပေါ့လေပြင်တဲ့ဆိုင်လေးတကယ်ထည့်တဲ့ဆိုင်နဲ့ခွင့်ထားတယ်ပေါ့ဒါမှမဟုတ်နိုင်ဆိုတာလည်းဒီဘက်ခင်မှာတိတ်မသုံးကြတော့ကိုတက်ထားတဲ့ပညာလည်းအဲဟိုရင်တော့ဟိုနိုင်ပြင်တယ်အော်တိုမက်တစ်နိုင်ရို7နိုင်ရို့အစဒီဘက်ကတက်ခဲနိုင်အဆုံးထိပြင်ခဲ့တာပေါ့လေအခုဒီဘက်ပိုင်းမှာတော့ဒါရီကအသုံးမဝင်တော့ဘူးအဲကြောင့်မို့အလုပ်ကတော့တော်လေးပါတာပေါ့အလုပ်ကပါတော့စားဝတ်နေပါနည်းနည်းလေးပါတာပေါ့ဗျာဟုတ်ကဲ့အိမ်ရှိမှာပဲအိမ်ရှိမှာပဲခမားကြီးဖျားရောက်ခဲ့ပါလေကိုရောက်ခဲ့မှာအဲ့မှာနေပါလေအဲ့အင်ရှိလေးမှာဆိုင်လေးခွင့်ထားပါလေကြာပြီလားမသိဘူးအဲကြာပြီဒီနိုင်နဲ့ပတ်သက်တဲ့လုပ်ငန်းတွေလုပ်ရတော့ကြာပြီပေါ့လေဒါပေမဲ့ဒီအချိန်မှာလုပ်ရမဖြစ်တော့ဘူးအချိန်ခါလေးပြောင်းသွားပြီနည်းပညာတွေလည်းအများကြီးတိုးတက်သွားပြီဒါပေမဲ့ရုပ်ရှင်နဲ့ဗီဒီယိုကတော့ဗီဒီယိုလည်းအခုကပျောက်သွားပြီဆိုတော့ဟိုရုပ်ရှင်နည်းပညာတွေကလည်းအရန်ဆင်းမြင့်လာတယ်အခုရန်ဆင်းမြင့်လာသလားပေါ်လေအဲ့ပုံမှန်လေးကျွန်တော်တို့တွေအလုပ်ကနေပါလာတာပေါ့ဟုတ်ကဲ့ပါအဲ့တော့ဒါပြောလို့ရှိရင်ဒါစောင့်နေရတဲ့ဘောဘလောက်ထိဘယ်လိုမျိုးနောက်ထပ်ဥမာနိုင်ရဆိုင်ရနေပြီးပြောင်းမှုဝင်ပြီးတခုခုဘယ်လိုမျိုးလေးရေရှည်အတွက်စဉ်းစားနေရှိနိုင်ဆိုင်ရနေပြောင်းမှုတခြားတော့မရှိဘူးတချို့ဟိုလေအိမ်မှာတော့ဟိုပလဲလေးတွေကြောက်ကလေးတွေဟိုလေကြောက်လေးမျိုးစုံပေါ့ကြောက်စိမ့်လေးတွေအစအဲ့လိုဒေးဖွဲ့လေးလေအဲ့နိုင်ဆိုင်နဲ့တွဲပြောင်းရောင်းတယ်ဗျအဲတချို့လည်းလာအားပေးကြပါလေအဲတခါကျရင်တနေ့ဟိုဟိုလေ1000ဝက်2000ပေါင်ဝက်ကျင်တခါကျရင်လည်းအရောင်းဝယ်လေးရတယ်ဗျအဲနိုင်ဆိုင်ရတော့တိတ်လုံးဖြစ်တော့ဘူးဒီကြောက်ကလေးတွေပါလေးရတော့နည်းနည်းလေးအဆင်ပြေတယ်ဗျအဲ့ဒါလည်းရှိပါလေမရတဲ့နေ့ကိုမပြေလဲနေ့ဆိုတဲ့ဘယ်လိုလေးရှိမရတဲ့နေ့မပြေလဲတဲ့နေ့ရတော့အနေချင်းတော့ရှိပါတယ်ဒါပေမဲ့အရာကြီးတော့မခံစားရဘူးဗျဘာလို့ကိုမလည်းတာသမီတွေကလည်းအလုတ်ကင်နေနဲ့သူကအဆင်ပြေတော့လေဟိုနည်းနည်းတင့်တယောင်တော့စားတော့ပါတယ်နေရထဲတော့အဆိုးပါဘူးကျွန်တော်တို့အဖွဲ့ကြီးပေါ့လေရင်းလောကသားအဖွဲ့ကြီးဘီယံကင်းကင်းရှင်းရှင်းနဲ့အလုတ်ကင်နေလုပ်နိုင်ကြပါစေအဆင်ပြေတဲ့လုပ်ငန်းတွေပေါ်မှာအကျိုးခံစားခွင့်တွေလည်းအဆင်ပြေကြပါစေအေးကြမ်းနဲ့နေနိုင်ကြပါသေးပါဗျာအလုပ်ကတော့ဟိုမရှက်မကြောက်လုပ်စားမယ်ဆိုရင်တော့အလုပ်တွေကတော့အများကြီးရှိပါတယ်ရုပ်ရှင်ဗီဒီယိုမှလည်းမဟုတ်ပါဘူးတချို့လည်းရောင်းဝယ်နေတယ်အဆင်ပြေကြတဲ့လူတွေလည်းအဆင်ပြေအောင်တော့လုပ်နေကြတာအများကြီးပါပဲအဲ့တော့မိရှေပေါင်းသင်းများအားမငယ်ပါနဲ့အချိန်ကာဆိုတာဟိုတခါကျရင်တော့ဟိုနည်းနည်းပါးပါးကတိကောက်တော့ဖြစ်ကြပါပေါ့လေဟိုရင်တော့ကျွန်တော်တို့ရုပ်ရှင်လောကသားကြီးဖလင်းနေရုပ်ရှင်ဖလင်းနေပြက်ခဲ့သေးတာပဲရုပ်ရှင်ဖလင်းနေပြက်ခဲ့တဲ့အချိန်မှာကားကတော်လေးအဲ့တော့လေတော်လေးကတိကောက်ဖြစ်ခဲ့တာပါအဲ့တော့ကတော့ဗီဒီယိုလောကမရှိသေးဘူးအဲ့ဒါပို့ပြီးဆိုးသွားပါတယ်တချို့တွေဆိုရင်ကျွန်တော်ဟိုရင်တော့ပုံကိုယ်တွေဆိုရင်အများကြီးခံစားရတာပေါ့အခုဒီဘက်ကမင်းရှိပေါင်းသင်းနေလဲဒီလောက်ကတော့အသေးဖွဲလို့ပဲသဘောထားလိုက်ပါစူးစမ်းကြပါအားတင်းစားကြပါအချိန်ကတော့ကောင်းလာပါပါကျေးဇူးပါဟုတ်ကဲ့ပါဗျာအားလုံးမရှိပေါင်းသင်းများမင်္ဂလာပါ